Okay, so general kura unit 1 yeah lesson 4ကိုကြည့်ကြည့်မယ်ပေါ့နော် Thanks for everything အစစရအတွက်ကျေးဇူးပါတဲ့သူရဲ့ခေါင်းစဉ်ရတော့ပေါ့နော် Writing an email တစ်ဆောင်ရေးကြည့်မယ် email တစ်ဆောင်ကိုယ့်အကိုရေးတအောင်လုပ်ကြည့်မယ်ပေါ့နော် writing ပိုင်းလေးလေ့လာကြည့်မယ် Okay ဆိုတော့သူကဘာလောက်ခိုင်းလဲဆိုလို့ရှိရင်ပထမဆုံး exercise 1မှာဆိုလို့ရှိရင် impels ask and answer the questions လို့ပြောထားတယ်အောက်မှာဒီမှာမေးခွန်းလေးရှိတယ်ကိုယ်တကယ်ချင်းနဲ့နှစ်ယောက်တွဲပြီးတော့ပေါ့နော်မေးခွန်းလေးတယောက်လည်းမေးကြည့်ဖြေကြည့်ဒီလိုမျိုးပုံစံမျိုးတွေလုပ်ကြည့်ပါဆိုတော့ number 1တစ်ချက်ကြည့်ကြည့်မယ် Have you ever written an email ဆိုတော့ email တစ်စောင်ရေးဘူးပါသလားတဲ့သူကရေးဘူးရယ်ဆိုလို့ရှိရင်လည်း yes ပေါ့နော်မရေးဘူးဆိုလို့ရှိရင်လည်း no ပေါ့ if so တဲ့ရေးဘူးရယ်ဆိုရင်လို့ပြောတာ okay ဆိုတော့ဒီမှာ so ဆိုတာဒီမှာ substitution ကိုသုံးထားတာအစားထိုးထားတာ if so ဒီလိုဆိုရင်လို့ပြောတာဘာဒီလိုဆိုရင်လဲဒီလိုမျိုးရေးဖူးတယ်ဆိုရင်လို့ပြောတာ when and to whom ဘယ်အချိန်တုန်းကရေးတာလဲရေးဖူးတာလဲ and then ဘယ်သူစီကိုလဲလို့ပြောတာဒါတွေကိုဖြေကြည့်ပေါ့နော်ကိုယ်တကယ်ချင်းနဲ့တူ okay ဆိုတော့ number 2 who normally sends email to each other ဘယ်လိုလူတွေကတဲ့တယောက်နဲ့တယောက် email တွေကိုပို့လေပို့ထားရှိတာလဲပုံမှန်အားဖြင့်ဆိုရင်ဘယ်သူတွေက email တွေပို့ကြတာလဲတဲ့ဆိုတော့ဘယ်သူလူတွေပို့လဲပေါ့နော်ဘယ်လူတွေမြင်ဘူးလဲဒါနဲ့ပတ်သက်ပြီးတော့ကိုယ့်အကိုဖြေကြည့်ပါ 3 What are the essential parts of an email email တစ်ဆောင်ရဲ့အရေးကြီးတဲ့အစိတ်အပိုင်းတွေကဘာတွေဖြစ်မလဲတဲ့ဆိုတော့ကိုယ့်အနေနဲ့ရေးဘူးတယ်ဆိုလို့ရှိရင်လည်းပဲဘာတွေဖြစ်မလဲပေါ့နော်မရေးဘူးဆိုလို့ရှိရင်လည်းမှန်းကြည့်ပါဘာတွေဖြစ်မလဲဆိုတော့ဒီမေးခွန်းတွေကိုဖြေပြီးပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ကဟာလေးသွားကြည့်မယ်နော် Okay ဆိုတော့ exercise 2A say whether these statements are true or false ဆိုတော့အောက်မှာရေးထားတဲ့စာကြောင်းတွေကမှန်သလားမှားသလားပေါ့နော်ပြောကြည့်အောင် in writing an email တစ်ဆောင်ရေးတဲ့အခါမှာတဲ့ one greetings နှုတ်ဆက်စကားပြောခြင်း for example dear Durain ဒီလိုမျိုးပေါ့နော် dear John and endings best regards are not always necessary သူကပြောတာကနှုတ်ဆက်စကားပြောခြင်းပြီးတော့စာရဲ့အဆုံးသတ်မှာ like တတိတရားဖြင့်ဒီလိုမျိုးပုံစံမျိုးပေါ့နော်လေးစားစွာဖြင့်ဒီလိုမျိုးရေးတာတွေကတဲ့ are not always necessary အမြဲတမ်းမလိုအပ်ပါဘူးတဲ့မှန်တယ်လို့ထင်လားမှားတယ်လို့ထင်လားဒီလိုမျိုးပေါ့နော်ဆိုတော့ဒါတော့လိုတာပေါ့ဟုတ်တယ်မလားကိုကဘယ်သူစီကိုရေးတာလဲ dear ဘယ်သူဆိုပြီးတော့ကျွန်တော်တို့ကဖြည့်ရမယ် okay so number 2 abbreviations and contractions are used so abbreviation အတိုကောက်စကားလုံးနေဥပမာဆိုလို့ရှိရင် BTW ဆိုတဲ့ပုံစံမျိုးပေါ့နော် by the way ဆိုတဲ့ပုံစံမျိုးတွေ abbreviations and contractions ဆိုတာဘာလဲအတိုကောက် like စကားလုံးချုပ်ပြီးရေးတဲ့ဟာတွေဥပမာ apostrophe ဆိုတဲ့ပုံစံမျိုး for example I've ever been to Mandalay လို့ပြောတယ်ဆိုတော့ဒီမှာပါလဲ I apostrophe V ဆိုတဲ့ပုံစံမျိုးပေါ့နော်ဆိုတော့အတိုကောက်စကားလုံးတွေစကားကိုချုပ်ရေးတဲ့ contractions တွေကိုတဲ့သုံးပါတယ်တဲ့ဆိုတော့ဒီမှာတော့ကျွန်တော်တို့က true false ဆိုတာထက်ပေါ့နော် it depends လို့ဖြေရင်တော့ပို့ပြီးတော့တင့်တော်မယ် okay ဆိုတော့ဒီမှာသုံးလို့ရတာရှိတယ်သုံးလို့မရတာတွေရှိတယ်ဥပမာဆိုလို့ရှိရင်ဒီ contractions သုံးတယ်ဆိုလို့ရှိရင်ကျွန်တော်တို့က informal writing ပုံစံမျိုးဖြစ်တယ်ဒါကြောင့်မို့လို့formal writing တွေဆိုလို့ရှိရင်တော့မသုံးတာပိုကောင်းတယ်ပေါ့နော်ဒီလို abbreviation နဲ့ contraction တွေ okay ဆိုတော့နောက်မေးခွန်းတစ်ခုသွားကြည့်မယ် 3 It's all right to mess out pronouns and other words at the beginning of a sentence. So တော့သူပြောထားတာပါလေ It's all right အဆင်ပြေတယ် to mess out pronouns and other words at the beginning of a sentence. So a sentence တစ်ကြောင်းရဲ့အစမှာဆိုလို့ရှိရင်တဲ့စကားလုံးတွေမပါတာဒါမှမဟုတ် pronoun တွေခြံထားခဲ့တာဘသူစီဆိုပြီးတော့ရေးတာဒါတွေထားခဲ့လို့ရတယ်တဲ့ဟုတ်လား no လေနော်ထားလို့မရဘူး okay For spelling mistakes are acceptable ဆိုတော့စာရေးတဲ့အခါမှာစလုံးပေါင်းမှားတာတွေကလက်ခံနိုင်ကြရှိပါတယ်တဲ့လက်ခံနိုင်ကြမရှိဘူးပေါ့နော်ဒါမှားလို့မရပါဘူး and then number 5 polite expressions example look forward to hearing from you are used ဆိုတော့သင်စီကနေပြီးတော့ပြန်ကြားရဖို့စောင့်မျှော်နေပါမယ်လို့ပြောတဲ့စတဲ့ဒီယဉ်ကျေးတဲ့အသုံးနှုန်းတွေကိုသုံးပါတယ်တဲ့Okay ဒါကတော့သုံးတာပေါ့နော်သုံးပါတယ်
Okay ဆိုတော့ကျွန်တော်တို့ဒီဟာလေးကိုဖတ်ကြည့်အောင် 2B ပေါ့နော် read the email and answer the questions that follow ဆိုတော့ email အောက်မှာပါလိမ့်မယ်အဲ့ကောင်ကျွန်တော်တို့ဖတ်ကြည့်မယ်ဖတ်ကြည့်ပြီးတော့မေးခွန်းတွေရှိတဲ့ဟာတွေကိုဖြေကြည့်မယ် okay so from ဆိုတော့ဘယ်သူစီကရေးမလဲ from ဆိုတာကတော့ရေးတဲ့သူစီကပေါ့နော် thatnow@gmail.com thatnow ဆိုတဲ့အကောင့်ကနေရေးမယ် and then ဘယ်သူစီရေးမလဲ to ဒါလက်ခံတဲ့သူက to ဆိုတာညံလင်း 07@gmail.com ဆိုတဲ့ဟာကိုပြောမယ် cc ကတော့ like ဘယ်သူကိုထပ်ပြီးတော့တွဲမလဲပေါ့နော်အဲ့လိုမျိုးကိုပြောတာပါ and then subject ရေးရတဲ့အကြောင်းအရာဖြစ်မယ် thanks for the notes လို့ပြောမယ်ဆိုတော့အမှတ်စုများအတွက်ကျေးဇူးတင်ခြင်းလို့ပြောတာ okay သူရဲ့ဒါအကြောင်းအရာပေါ့ဆိုတော့ဒီရညံလင်းဆိုတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့ကစာ email ရေးတဲ့အခါမျိုးတွေမှာကိုဒီ formal အရေးသားဆိုတဲ့ပုံစံမျိုးပတ်အောင်ပေါ့နော်ဆိုတော့ဘယ်လိုမျိုးနှုတ်ဆက်ရလဲဆိုလို့ရှိရင် dear and then နာမည်ဆိုတဲ့ပုံစံမျိုးချစ်လာဆိုတော့ဘသူရေးဒီလိုမျိုးပုံစံမျိုးတွေသွားတာ okay Thank you so much for lending me the notes of the last. Thank you so much for lending me the notes of the lessons that I missed during my absence. So thank you so much. ကျေးဇူးအများကြီးတင်ပါတယ်တဲ့။ဘာအတွက်လဲ for lending me the notes of the lessons and then that I missed during my absence လို့ပြောတယ်။ကျွန်တော်ငါကြောင်းပြတ်နေစဉ်အတွင်းမှာလို့ပြောမယ် during my absence. Okay? And then ငါကြောင်းပြတ်နေစဉ်အတွင်းမှာ I missed မမေ့လိုက်တဲ့ဒီလိုမျိုးပုံစံမျိုးတွေပြောတာ miss ဆိုတဲ့ပုံစံမျိုးဒီလွမ်းနေဆိုတဲ့ပုံစံမျိုးရတယ်နောက်တစ်ခုကိုလွဲချော်တဲ့ဟာတွေဒီလိုမျိုးပုံစံမျိုးပေါ့နော်အဲ့ကောင်တွေကိုပြောချင်လို့ရှိရင်လည်းရပါတယ်ဆိုတော့ငါကြောင်းပြတ်နေစဉ်အတွင်းမှာမမေ့လိုက်တော့လို့ပြောမယ် okay ဆိုတော့ဒီမှာဗာလဲဆိုလို့ရှိရင်ကျွန်တော်တို့က relative clause ဆိုတဲ့ပုံစံမျိုးဆိုရင်အဲ့ကောင်ဒီrelative clause is just about giving the information about the noun that you want to emphasize လို့ပြောတာ okay ဆိုတော့ကိုကပြောချင်တဲ့ဒီ nouns ရဲ့ nouns နဲ့ပတ်သက်ပြီးတော့ဗောနော် information ပေးချင်တဲ့အခါပြောတာပါဆိုတော့အခါကျတော့ relative clause ကနေစပြန်ပါကျွန်တော်အကြောင်းပြနေစဉ်အတွင်းမှာမမီလိုက်တဲ့သင်ခန်းစာတွေရဲ့သင်ခန်းစာမှတ်စုတွေကို for lending me ငှားပေးတဲ့အတွက် thank you so much ကျေးဇူးအများကြီးတင်ပါတယ်လို့ပြောတာ That's very kind of you That's very kind of you ဆိုတဲ့ပုံစံမျိုးပါလဲဆိုလို့ရှိရင်ဒါမင်းရဲ့ဒါမင်းရဲ့ကျင်နာမှုပါပဲဆိုတဲ့ပုံစံမျိုးကိုပြောတာ okay so when I copied the notes I found that some of the lessons were too hard for me so when I copied the notes လို့ပြောတယ်ငါအနေနဲ့ဒီမှတ်စုတွေကိုကူးတဲ့အခါမှာ I found တွေ့တယ်ဘာတွေ့ရလဲ that some of the lessons were too hard for me လို့ပြောတာဆိုတော့ဒီနေရာမှာဗာလဲဆိုလို့ရှိရင်ကျွန်တော်တို့က so very to ဆိုတဲ့ပုံစံမျိုးအဲ့နောက်မှာ adjective လိုက်တဲ့ပုံစံမျိုးကိုပြောတာဆိုတော့ so very ဆိုလို့ရှိရင်အလွန်ဆိုတဲ့ပုံစံမျိုးပဲ to လည်းအလွန်ပဲဒါပေမဲ့ so sweet like ချိုတယ်စားလို့ရတယ် very sweet ချိုတယ်စားလို့ရတယ်ကိုကြိုက်သေးတယ် too sweet ဆိုလို့ရှိရင်เนาะချိုလွန်းတယ်လို့ဖြစ်သွားတယ်အလွန်ချိုတယ်ဒါပေမဲ့ကိုယ့်အနေနဲ့တီးခံလို့မရဘူးကိုယ့်အတွက်ထိခိုက်စေတယ်ဒီလိုမျိုးပုံစံမျိုးပြောတာ So I found that some of the lessons were too hard for me တချို့သောသင်ခန်းစာတွေကငါ့အတွက်အရန်ခက်တယ်ဆိုတာကိုတွေ့ရတယ်လို့ပြောတာ I really need your help မင်းရဲ့အကူအညီကိုတော့ငါတကယ်ကိုလိုပါပြီ Would you mind explaining the lessons that I don't understand So would you mind ဆိုတဲ့ပုံစံမျိုး and then နောက်မှာ ing ပါတယ်ဆိုတဲ့အခါကျတော့ request လုပ်တယ်ဆိုတဲ့ပုံစံမျိုးကိုပြောတာ Would you mind explaining the lessons that I don't understand ငါအနေနဲ့နားမလည်တဲ့သင်ခန်းစာတွေကိုရှင်းပြပေးနိုင်မလား One more thing နောက်တစ်ချက်ကတော့ Do you mind if I return your notes this weekend ဒီပိတ်ရက်ကြမှာမင်းရဲ့ notes မှတ်စုတွေကိုပြန်ပေးလို့ရနိုင်မလားလို့ပြောတာဆိုတော့ဒီမှာဗာလဲဆိုလို့ရှိရင်ကျွန်တော်တို့ကရှေ့မှာသင်ခန်းစာလေ့လာပြီးတာရှိတယ် Would you mind and then ing ဆိုလို့ရှိရင်တခုခုအတွက်ကိုကဒီ request လုပ်တာလို့ပြောတယ်ရတယ်နော်ဆိုတော့နောက်တစ်ခု Do you mind and then if subject verb ဆိုတဲ့ပုံစံမျိုးဆိုလို့ရှိရင်ကိုက permission တောင်းတာခွင့်ပြုချက်တောင်းတာ Okay so do you mind if I return your notes this weekend ဒီပိတ်ရက်ကြမှာမင်းရဲ့ဒီမှတ်စုတွေကိုကျွန်တော်ပြန်ပေးလို့ရမလား Now I've recovered from my illness အခုတော့ငါ
ပြန်ပြီးတော့နေကောင်းလာပါပြီလို့ပြောတာ I think I'll be able to attend classes next week နောက်တစ်ပတ်ကြာလို့ရှိရင်เนาะကျွန်တော်အတန်းနေပြန်တက်နိုင်ပြီလို့ထင်ပါတယ်ငါအတန်းနေပြန်တက်နိုင်ပြီလို့ထင်တယ် Thanks for everything ဆဆရရအတွက်ကျေးဇူးပါ with warm regards တက်အောင် and then တက်အောင်ဆိုတဲ့ပုံစံမျိုးပေါ့နော်သူရဲ့နာမည်ရေးပေးတယ် okay ဆိုတော့ဒီမှာမေးခွန်းနေကျွန်တော်တို့ကြည့်ကြည့်အောင် number 1 who is writing this email to whom ဆိုတော့ဒါလွယ်တယ်ကျွန်တော် from နဲ့ to တွေဒီမှာဒီ email တွေကိုကြည့်ကြည့်လိုက်ရင်သိတယ်ပေါ့နော်ဆိုတော့ဘယ်သူကနေဘယ်သူစီကိုရေးတာလဲ that is writing this email to ဘယ်သူလဲညံလင်းလို့ပြောမယ် okay ဆိုတော့ဒါတွေကိုတော့ကိုယ့်ဘာကိုဖြည့်ကြည့်ပါကျွန်တော်အဲ့ဒီအတွက်အချိန်ကျွန်တော်ဒီအတွက်အချိန်9မိနစ်ပေးပါမယ် okay ဆိုတော့ number 1ကျွန်တော်တို့ကြည့်ကြည့်မယ် who is writing this email to whom ဘယ်သူကဘယ်သူစီကိုရေးနေတာလဲတဲ့ so obviously that is writing this email to ညံလင်းစီကိုရေးနေတာလို့ပြောမှာ so number 2 what is the subject of the email subject of the email like email ရဲ့ရေးရတဲ့အကြောင်းအရာဘာဖြစ်မလဲတဲ့ thanks for the notes ပဲလေဟုတ်တယ်မလား so the subject of the emails is saying thanks for the notes so number 3 here why did that miss the classes တက်အောင်ကအတန်းတွေကိုဘာကြောင့်ပြတ်တာလဲလို့ပြောမှာဆိုတော့အတန်းတွေပြတ်တာပါလဲသူကဖျားနေလို့လေဆိုတော့တက်အောင် missed the classes because he was ill သူဖျားနေလို့ဖြစ်ပါတယ်လို့ပြောမှာ okay so number 4ကျွန်တော်တို့ကြည့်ကြည့်မယ် why is that saying thanks to ညံလင်းဆိုတော့တက်အောင်အနေနဲ့ညံလင်းကိုကျေးဇူးတင်ပါတယ်လို့ဘာကြောင့်ပြောနေတာလဲ which sentence tells you this ဆိုတော့ဘယ် sentence ကကိုသိစေတာလဲသူကကျေးဇူးတင်ပါတယ်ပြောတာကိုသိစေတာလဲလို့ပြောမှာဆိုတော့ဒီမှာတော့ကျွန်တော်တို့ပြန်ကြည့်ကြည့်မယ် that is saying thanks to ညံလင်း because ညံလင်း borrowed him his nose ဆိုတော့ဘာကြောင့်လဲဆိုလို့ရှိရင်ညံလင်းကသူ့ကိုဒီမတ်စုတွေငှားပေးတဲ့အတွက်ကြောင့်ဖြစ်တယ် the first sentence thank you so much for lending me the notes of the lessons that I missed during my absence tells me this ဆိုတော့ဒီလိုမျိုးကျေးဇူးတင်ကြောင်းပြောတာကိုတဲ့ပထမဆုံးစာကြောင်းဖြစ်တဲ့ကျွန်တော်အတန်းပြတ်နေစဉ်အတွင်းမှာမမီလိုက်တဲ့သင်ခန်းစာမှတ်စုတွေကိုငှားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပြောတယ်ပထမဆုံးစာကြောင်းကနေပြီးတော့ဒါကိုသိရပါတယ်လို့ပြောတာ okay so number 5 what does that request ညံလင်း to do ဆိုတော့that ကညံလင်းကိုဘာလုပ်ပေးဖို့ဒီတောင်းဆိုလဲ request လုပ်ပါတယ်တဲ့ဆိုတော့ကြည့်ကြည့်မယ် that requested Nyelin to explain the lessons he doesn't understand ဆိုတော့ that ကညံလင်းကိုသူနားမလည်တဲ့သင်ခန်းစာတွေရှင်းပြပေးပါလို့တောင်းဆိုတာဖြစ်ပါတယ် okay ဆိုတော့ကျွန်တော်တို့နောက်တစ်ပုဒ်ကိုကြည့်ကြည့်အောင် exercise 3 rearrange the following in the proper order ဆိုတော့ဒီအောက်မှာပေးထားတဲ့စာကြောင်းလေးတွေပေါ့နော်အဲ့ဒီဟာတွေကဘာလဲဆိုလို့ရှိရင် light ထဲလေးပါပဲအဲ့ဒီကောင်တွေကိုတဲ့တင့်တော်တဲ့ season 9 season ပေးပါတဲ့ the first one is done for you လို့ပြောထားတယ်ပထမဆုံးတစ်ခုကတော့လုပ်ထားတယ်ပေါ့နော်ဆိုတော့ဒီမှာတော့ ABC ဆိုပြီးတော့ရှိမယ် and then DEFGH ဆိုတဲ့ပုံစံမျိုးတွေထိရှိမယ် okay ဆိုတော့ပထမဆုံးပိုင်းမှာတော့သူကရေးပေးထားတယ် hi highway လို့ပြောမယ် C ကနေစမှာပေါ့နော် C က number 1ဖြစ်မယ်ဆိုတော့ဒီဟာတွေကိုကျွန်တော်တို့ကကိုယ့်ဘာကိုပြန်ပြီးတော့စီကြည့်ပါအောင်ဒီဟာလို့ဖို့ကျွန်တော်အချိန်9မိနစ်ပေးပါမယ် okay ဆိုတော့ကျွန်တော်တို့အဖြေတွေပြန်ကြည့်ရအောင် 3 rearrange the following in the proper order လို့ပြောတယ်ဆိုတော့အသင့်တော်တယ်လို့လေးစီပေးပါတဲ့ကျွန်တော်တို့စီကြည့်အောင်ပထမဆုံးတစ်ကြောင်းကတော့သူပြောထားတဲ့ဟာ hi highway မင်္ဂလာပါ highway ရေလို့ပြောမယ် and then number 2ကိုတော့ကျွန်တော်က B ကိုရွေးမယ် I just want to say thank you for helping me to improve my math skills ဆိုတော့ငါရဲ့ဒီသင်္ချာစွမ်းရည်ကိုတိုးတက်အောင်လုပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်လို့ပြောမယ် okay so number 3ဘာဖြစ်မလဲ D ဖြစ်မယ် as you know I was weak in math မင်းသိတဲ့အတိုင်းပဲနင်သိတဲ့အတိုင်းပဲငါအရင်တုန်းကသင်္ချာအားနည်းခဲ့တယ်လေလို့ပြောမှာဆိုတော့ was ကိုသုံးထားတဲ့အတွက်ကြောင့်လို့အရင်တုန်းကလို့ကျွန်တော်ထည့်ပြန်ပေါ့နော်
So number 4အနေနဲ့ကတော့ F ကိုရေးပါမယ် but you really made me interested in maths ဒါပေမဲ့နေကငါ့ကိုသင်ချာစိတ်ဝင်စားလာအောင်လို့လုပ်ပေးခဲ့တယ်လေ okay so number 5ကိုကြည့်ကြည့်မယ် H ပါ now I can solve even difficult problems on my own အခုတော့ငါခက်ခဲတဲ့ပု္ပ္ပစာတွေကိုတော့မှကိုယ့်ဘာသာကိုဖြေရှင်းနိုင်နေပါပြီ and then 6 by the way do you mind if I borrow some books for the International Maths Olympiad so နိုင်ငံတကာသင်္ချာ Olympiad အတွက်စာအုပ်တချို့ငါလို့ရနိုင်မလား okay ဆိုတော့ငါလို့ရနိုင်မလားဆိုတဲ့ပုံစံမျိုးပေါ့နော် okay ဆိုတော့7ကတော့ number E ပါ thanks for everything you have done for me မင်းငါအတွက်လုပ်ပေးခဲ့တာတွေအားလုံးအတွက်ကျေးဇူးတင်ပါတယ် okay ဆိုတော့ number 8ကတော့ကျွန်တော်တို့အဆုံးသတ်လေးပေါ့နော် best regards ဆိုတော့လေးစားစွာဖြင့်ဆိုတဲ့ပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးပါ and then number 9ရွှေရီဆိုတော့ရေးတဲ့သူနာမည်လေးထားပေးမယ်ပေါ့နော်ဆိုတော့ဒီလိုပုံစံမျိုးဆိုလို့ရှိရင်မှန်ပါတယ် alright ဆိုတော့ကျွန်တော်တို့ exercise 4ကိုတစ်ခါလေးကြည့်လိုက်အောင် based on the prompts given ပေးထားတဲ့အချက်တွေပေါ်မှာအခြေခံပြီးတော့ write an email to someone who has helped you ကိုကူညီပေးခဲ့တဲ့သူစီကိုစာရေးပါ email တစ်စောင်ရေးပါတဲ့ saying words of appreciation ဆိုတော့ကျေးဇူးတင်တဲ့အကြောင်းပြောပေးပါ make a request for something and ask for permission to do something using would you mind do you mind ဆိုတော့သူကဘာလို့ခိုင်းလဲဆိုလို့ရှိရင် would you mind do you mind ဒီဟာတွေကိုသုံးပြီးတော့တဲ့ဟို request လုပ်တာပဲဖြစ်ဖြစ် request လုပ်မယ်ပြီးတော့တခုခုလုပ်ဖို့ဒီ permission တောင်းမယ်တဲ့ဒီလိုမျိုးပုံစံမျိုးတွေရေးပေးပါတဲ့ okay ဆိုတော့သူပေးထားတဲ့ prompts လေးတစ်ချက်ကြည့်ကြည့်အောင်ဗါတွေပေးထားမလဲဆိုရင် words of appreciation ပထမဆုံးအနေနဲ့ကျေးဇူးတင်ကြောင်းပြောမယ် and then what he she has done for you ကိုအတွက်သူမပေါ့နော်ဘယ်သူပဲဖြစ်ဖြစ်ဟိုကိုအတွက်သူကလုပ်ပေးခဲ့တာလေးကိုပြန်ပြောပြမယ် where and when ဘယ်ချိန်ဘယ်နေရာမှာလုပ်ပေးခဲ့ရလဲအကူအညီပေးခဲ့ရလဲ how his her help benefits you သူကအဲ့လိုမျိုးကူညီပေးတဲ့အတွက်ကိုယ်မှာဘယ်လိုအကျိုးရှိလာလဲ requesting him to do something for you သူ့ကိုတခုခု request လုပ်မယ်ပေါ့နော် and then asking for his or her permission to do something ကိုယ်အနေနဲ့တခုခုဒီလုပ်ဖို့သူရှိရခွင့်တောင်းပါတယ် and anything you would like to add ကိုယ်အနေနဲ့ပါဖြည့်ခြင်းလဲထပ်ဖြည့်ပါဆိုတဲ့ပုံစံမျိုးပေါ့နော်ဆိုတော့ဒီကောင်တွေကတကယ်တမ်းတော့မလုပ်ရမလဲဆိုလို့ရှိရင်အပေါ်က example တွေကိုကြည့်ပြီးတော့ကိုယ့်ဘာကိုရေးရမှာဖြစ်မယ် okay ဆိုတော့ဒီမှာတော့ကျွန်တော်တို့ကရေးထားတဲ့ဟာလေးတစ်ခုရှိမယ်ပေါ့နော်အဲ့ဟာအတွက်ဆွေးနွေးကြမယ် okay ဆိုတော့မရေးခင်မှာဘာကြည့်ရမလဲဆိုလို့ရှိရင် tips ပေါ့နော်ဒီ email ရေးတာနဲ့ပတ်သက်ပြီးတော့ဘာသိထားမယ့်ချက်လေးတစ်ချက်ကြည့်ကြည့်အောင် when you write an email တစ်စောင်ရေးတဲ့အခါမှာ use appropriate greetings and endings ဆိုတော့ဘာလို့ရမလဲတင်းတော်တဲ့နှုတ်ဆက်စကားပြောတာတွေအပိတ်စကားပြောတာတွေလုပ်ပေးရမယ် make it short and clear စာကြောင်းတူနဲ့လိုရင်းရအောင်ရှင်းရှင်းလင်းလင်းရေးပေးရမယ် and then ဘာဖြစ်လဲ check spelling and grammar စလုံးပေါင်းနဲ့ grammar အရေးအသားတွေဒါတွေကိုစစ်ပါပြီးတော့ use abbreviations where relevant ဆိုတော့တင်းတော်မဲ့နေရာမှာသုံးရမဲ့နေရာမှာအတူကစလုံးတွေသုံးချင်သုံးပါ use an appropriate style ဆိုတော့တင်းတော်တဲ့ရေးသားနည်း style သုံးပေးပါ okay ဆိုတော့ဒီအရာတွေသိပြီဆိုလို့ရှိရင်ကိုယ့်အကိုလည်းတပုတ်ရေးကြည့်ပါနော်ဆိုတော့အခုတော့ကျွန်တော်ရေးထားတဲ့ဒီ email ကိုကြည့်အောင်ပေါ့နော် okay ဆိုတော့ဘယ်သူစီကလာမလဲဆိုလို့ရှိရင် daniel@gmail.com လို့ပြောမယ် daniel ရှိကနေပြီးတော့ပေါ့နော်ဘယ်သူစီလဲ to and then john@gmail.com john စီကိုရေးမှာ daniel က john စီကိုရေးမှာ okay ဆိုတော့ cc မခံတော့ဘယ်သူမှမခံတော့ and then subject ရေးရတဲ့အကြောင်းအရာပါလဲ thanks for the invitation like ဖိတ်ကြားခြင်းအတွက်ကျေးဇူးတင်ခြင်းလို့ပြောမှာ dear john ချစ်လာလို့ john ရေ thank you so much for your invitation to your birthday party ဆိုတော့မင်းရဲ့မွေးနေ့ပွဲကိုဖိတ်ကြားတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောမှာ words of appreciation okay I felt blessed when receiving it ဒီဖိတ်ကြားလွှာကိုလက်ခံရရှိတော့က I felt blessed လို့ပြောမှာဆိုတော့ကြည်နူးမိပါတယ်ဆိုတဲ့ပုံစံမျိုး blessed ဆိုတဲ့ပုံစံမျိုးကဘာလဲဆိုလို့ရှိရင်ကိုစောင့်ရှောက်ခံရတယ်ကြည်နူးမိတယ်
like ချစ်ချင်းမြတ်တာတွေခံစားရတယ်ဒီလိုမျိုးပုံစံမျိုးကိုပြောတာ okay it's been a very long time since we haven't met each other after we finished high school so after we finished high school ထက်တန်းပြီးသွားတဲ့အခါထက်တန်းပြီးသွားတဲ့ now ငါတို့ since we haven't met each other တယောက်နဲ့တယောက်မတွေ့ကြတာဆိုရင် it's been a very long time အရန်ကြာခဲ့ပြီပေါ့လို့ပြောတာ okay but ဒါပေမဲ့လို့ your kind invitation literally reminds me of our good old days how much we enjoyed sharing everything we have ဆိုတော့ဘာလဲမင်းရဲ့ဖိတ်ကြားမှုလေးကတဲ့ငါတို့ရဲ့ဒီပြန်လဲလွမ်းမောစရာနေ့ရက်တွေကိုပြန်ပြီးအမှတ်ရစေတယ်လို့ပြောတာဆိုတော့လွမ်းမောစရာနေ့ရက်တွေကိုပြန်ပြီးတော့အမှတ်ရစေပါတယ်ဆိုတော့ဘာတွေလဲကျွန်တော်တို့က dash ခံပြီးတော့ပြန်ပြောထားတယ် how much we enjoy sharing everything we have ငါတို့မှာရှိသမျှအရာတွေအားလုံးရှိသမျှကိုပိုင်ဆိုင်တဲ့တူးချင်းစီပိုင်ဆိုင်တဲ့အရာတွေအားလုံးကိုအတူတူမျှဝေသုံးစွဲတာတွေကိုဘယ်လောက်ထိငါတို့နှစ်သက်ခုံမင်ခဲ့ကြတယ်လို့ပြောတာဒါ good old days နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က extra information ပေးတာပေါ့နော် okay ဆိုတော့နောက်တစ်ခုကျွန်တော်တို့ဒီ request လုပ်ကြည့်အောင် would you mind inviting all our long lost friends as well မင်းအနေနဲ့တဲ့ငါတို့မတွေ့တာအကြာပြီဖြစ်တဲ့တငယ်ချင်းတွေအားလုံးကိုဖိတ်ကြားပေးလို့များရမလားဖိတ်ကြားပေးပါလား I do miss them and can't wait to meet you all in person at your birthday party. So I do miss them. ငါသူတို့ကိုလည်းအရန်တတိယပါတယ် and can't wait to meet you all in person at your birthday party. So မင်းရဲ့မွေးနေ့ပွဲမှာမင်းတို့အားလုံးကိုလူချင်းတွေ့ဖို့ရငါမစောင့်နိုင်တော့ဘူး Happy birthday and see you soon. So ပျော်ရွှင်စရာမွေးနေ့လေးဖြစ်ပါစေပြီးတော့ see you soon မကြခင်တွေ့ကြမယ်နော်လို့ပြောOkay ဆိုတော့ဒါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ ending လေးပေါ့နော် with love ချစ်ချင်းအပြင် Daniel ပြောတာ Okay ဆိုတော့ဒီမှာဒီကျွန်တော်ဒါကတော့ကျွန်တော်ရေးထားတဲ့ဟာပေါ့နော်ကျွန်တော်ရေးထားတဲ့ဟာလည်းကြည့်မယ်နောက်ပြီးတော့ဒီရှေ့ကကျွန်တော်တို့ example တွေရှိမယ်အဲ့ဒီ example တွေကိုကြည့်ချင်းအပြင်ကိုယ့်ဘာကို email လေးတစ်ဆောင်ရေးကြည့်ပါကိုယ်တငယ်ချင်းစီကိုပေါ့နော်ဆိုတော့သူပေးထားတဲ့ဒီအချက်လက်တွေကိုသုံးပါဟိုမှာကျေးဇူးတင်ရမယ်ဘာအတွက်လဲဘယ်နေရာမှာလဲဒီလိုမျိုးပုံစံမျိုးလေးပေါ့နော်ဒီသူကူညီပေးတာကိုယ့်အတွက်ဘယ်လိုအကျိုးရှိသေးလဲဒါတွေနဲ့ပတ်သက်ပြီးတော့ကိုယ့်ဘာကို email တစ်ဆောင်ရေးကြည့်ပါ Okay ဆိုတော့အားလုံးနားလည်သွားမယ်လို့ထင်ပါတယ်ဒီနေ့ကျွန်တော်တို့သင်ခဲ့တာက grade 9 English စာရဲ့ unit 1ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်